တရားပြောမှလည်းဆိုလို့ရှိရင်သစ္စာ၄ပါးကိုမတိလေသမျှကာလပတ်လုံးဆင်းရဲဒုက္ခမချုပ်ဆုံးနိုင်ဘူးဆိုတာလေးနဲ့ပတ်သက်ပြီးတော့ပြောမှပါမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကယဟန်တော်ရှင်မြတ်တွေကိုဟောကြားတော်မူခဲ့တဲ့သုတ်တန်တစ်ခုရှိတယ်အဲ့ဒီမှာပါဟောတာတုံးဆိုတော့ဘိက္ခဝေယဟန်တော်တို့ယောအချင်းပုဂ္ဂိုလ်သည်အာငါသည်ဒုက္ခအရိယသစ္စာဒုက္ခသစ္စာကိုယထာဘုတံဟုတ်မှန်သည့်အတိုင်းအနပိတမစ္ဆထိုးထွင်း၍မတိမူ၍ဒုက္ခတမှုရိယအရိယသစ္စာတမှုရိယသစ္စာကိုယထာဘုတံဟုတ်မှန်သည့်အတိုင်းအနပိတမစ္ဆထိုးထွင်း၍မတိမူ၍ဒုက္ခနိရောဓအရိယသစ္စာနိရောဓသစ္စာကိုယထာဘုတံဟုတ်မှန်သည့်အတိုင်းအနဘိတမစ္ဆထွထွင်း၍မတိမူ၍ဒုက္ခနိရောဓဂามိနိပฏิဝဒံအရိယသစ္စာမဂ္ဂသစ္စာကိုယထာဘုတံဟုတ်မှန်သည့်အတိုင်းအနဘိတမစ္ဆထွထွင်း၍မတိမူ၍ဒုက္ခတဆင်းရဲဤအန္တံအဆုံးကိုကရိတံမိတိပြုအံ့ဧဝံဤလိုတတ္တထုပုဂ္ဂိုလ်ဤအတံဌာနဤကဲ့သို့ပြောဆိုနိုင်သောအကြောင်းအရာသည်နာဝိယတိမရှိ။ဒီဘက်ကဘာပြောတာလဲဆိုတော့ယဟန်တို့တဲ့ပုဂ္ဂိုလ်တူတယောက်ဟာသစ္စာလေးပါးကိုထိုးထွင်းပြီးတော့မတိဘဲနဲ့ဆင်းရဲဒုက္ခကုံဆုံးနိုင်တယ်လို့ပြောခဲ့မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တို့အဲ့လိုပြောနိုင်စရာအကြောင်းတရားဆိုတာမရှိပါဘူးတဲ့ဆိုလိုတာကသစ္စာလေးပါးကိုမတိဘဲနဲ့ဒုက္ခချုပ်ဆုံးတယ်ဆိုတာဘယ်တော့မှမဖြစ်နိုင်ဘူးအဲ့ဒါကိုမြတ်စွာဘုရားကဥပမာလေးနဲ့တောင်ဆက်ပြီးတော့ပြောထားတယ်သစ္စာလေးပါးကိုမတိဘဲနဲ့ဒုက္ခမကုံနိုင်ဘူးဒုက္ခမဆုံးနိုင်ဘူးဆိုတာနဲ့ပတ်သက်ပြီးတော့ပြထားတဲ့ဥမာကရှားရွက်တို့ရှစ်ရှားရွက်တို့ဈီးပြူရွက်တို့ ਨੇ ရေထုတ်မယ်ဆိုလို့ရှိရင်ဒါထုတ်လို့မရနိုင်ပါဘူးတဲ့တစုံတစ်ယောက်ကငါရှားရွက်နဲ့ရေထုတ်ပြီးတော့ဝါအောင်တောက်လိုက်တယ်တန့်ရှင်းသွားအောင်ချိုးလိုက်တယ်လို့ပြောမှဆိုရင်အဲ့ဒါယုံနိုင်စရာအကြောင်းမရှိဘူးပေါ့အဲ့လိုပဲတစ္ဆာလေးပါးကိုမတိဘဲနဲ့ဆင်းရဲဒုက္ခဆိုတာဘယ်တော့မှမကုံနိုင်ဘူးလို့မြတ်စွာဘုရားဟောတယ်။သစ္စာလေးပါးကိုတိမှသာလျှင်ဆင်းရဲဒုက္ခတွေဟာကုံနိုင်နေပေါ့။အဲ့ဒါကိုလည်းမြတ်စွာဘုရားကကြာရွက်တို့ပေါ့ရွက်တို့နဲ့ရေထုတ်ခဲ့မယ်ဆိုရင်တော့ဒါဖြစ်နိုင်နေပေါ့။တောက်လို့လည်းရမင်းဒါရေကိုများစွာထုတ်ယူနိုင်နေပေါ့။အရွက်ကြီးတွေကအကြီးကြီးတွေဆိုတော့ဟုတ်လား။အဲ့ဒါလိုပဲဦးဇင်းတို့သစ္စာလေးပါးကိုတိမှသာလျှင်ဒုက္ခဆိုတာကုံဆုံးနိုင်တာ။သစ္စာလေးပါးကိုမတိလေသမျှတတ္တဝါတွေဟာတဘွားပြီးတဘွားတပြောင်းပြန်ပြန်ညင်ညီနေကြီးတက်ချီကြကြီးအဲ့လိုမျိုးပြီးသွားရလိမ့်မယ်ကျင်လည်းရလိမ့်မယ်ကျက်စားရလိမ့်မယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းမြတ်စွာဘုရားကကောတိကာမသုတ်တံမှာဗာဟောထားတော်ဆိုတော့ဒိဋ္ဌိယံတော်တို့တဲ့စတုံတန်၄မျိုးကုန်သောအရိယသစ္စာနဲ့အရိယသစ္စာတို့ကိုအတ္တတနာမတိခြင်းမမြင်ခြင်းကြောင့်အနန္တဘောဓာဝိပဿနာဉာဏ်ဖြင့်လျော်စွာမတိခြင်းကြောင့်အပတိဝေဒာမဲ့ဉာဏ်ဖြင့်ထိုးထွင်း၍မတိခြင်းကြောင့်မမင်စီဝါငါဖျားသည့်၎င်းတုံမာကင်စသင်ချစ်သားတို့သည့်၎င်းဧဝံဤကဲ့သို့ဒီကံရှိလျားလှစွာသောဣမံအတ္တတံဤကာလပတ်လုံတန္တာဝိတံပြေလွားခဲ့ရဘူးလေပြီတန္တရိတံကျင်လီကျဆားခဲ့ရဘူးလေပြီတဲ့သစ္စာလေးပါးကိုအနန္တဘောဓဝိပဿနာဉာဏ်ဖြင့်လျော်စွာမတိခြင်းကြောင့်အပတိဝေဒမဲ့ဉာဏ်ဖြင့်ထိုးထွင်း၍မတိခြင်းကြောင့်ဟောနှစ်ချက်ပြောထားတယ်နော်အဲ့ဒါလိုသစ္စာလေးပါးကိုဝိပဿနာဉာဏ်နဲ့မတိဘူးမဲ့ဉာဏ်ဖြင့်ထိုးထွင်းပြီးတော့မတိဘူးဒီလိုမတိခြင်းကြောင့်ငါဖျားသည့်၎င်းတင်ချစ်သားတို့သည့်၎င်းဒီလောက်ရှည်လျားတဲ့ကာလတလျှောက်လုံးတပြောင်းပြန်ပြန်ကျင်လေချစ်စားခဲ့ရလာပြီတဲ့ဒီနေရာမှာအနန္တဘောဓာသစ္စာလေးပါးကိုဝိပဿနာဉာဏ်ဖြင့်လျော်စွာမတိခြင်းဆိုတာကဒကာဓမ္မတို့ဥယျာဉ်တို့သစ္စာလေးပါးနဲ့ပတ်သက်ပြီးတော့တုဒ္ဓမယဉာဏ်အနေနဲ့ကြားဖို့နာဝရှိအောင်ကြိုးစားရမယ်ပြီးရင်မိမိရဲ့ခန္ဓာကိုသတိပဋ္ဌာန်ဒေသနာတော်နေနဲ့အညီသတိဥရှိပြီးတော့ရှုမှတ်ပွားများရမယ်အဲ့လိုရှုမှတ်ပွားများမယ်ဆိုရင်ခန္ဓာဟာတစ်ခဏလေးတောင်မှမြဲတဲ့သဘောမရှိတဲ့အတွက်ကြောင့်
Dikanama bari webse bo se bo lala. Tita nire kai mien nire sura dikanali dong mesire tuja. Kanama bamsi niluma kau niluma sunai mulu. Dukaya tago wu tekalang. Mesi sami bihula. Si sami nainem. E ebelo kanaha dukam si telu. Wibakna shu yene. Mimiro nale tago bau mesuru siye. Ratisa liwa wu nanu boda. Wibakna nyam siye leo swa tire lu suya. Hola. Ara wu sende juzanu. Dekara maru ujenu. Kuya juza atu mu wuriya tatanu. Menyam punya wu yage mesu eno. Tereb juanyi menyam wu yabi su eno. Era. Peti wuida. Putuan biro tisa liwa wu tire sure sengu yale. Adalu miu mati jalu. Yesu apia yo. Tapi datang hari yo. Yesu apia karo mamin siwa ngapia di lagang tumma ginsa ting sedaru di lagang lu. Ya mati gendonga. Tanda yare ma dokari miu tui liyali. Mimbawa liya. Tiga rang hati sa liwa wu mati li. Mati li di dunia. Ajin leja ya mi toja ya. Temu liya di sini ma si de ji te. Wadang liya sese. Kaumsha kaya lu Yusi jala re tuwiwa Pupiro miyare sure Titanari lewe Tegar maru ujinu matabu wale Hola Temuriya lizine ma shire yite Kutau sugere Miye nuiwa Pupiro miyare sure Ulewe matabu jane po Hola Dandaya ha blau chyage bi blau shige bi le sure Annamata goya Asaha mati nain lo onku Shile ake la bi Nya swafya ho Adlusi liyare kalabalu Hawari miyumyu pijare niyama Kau ngingu miyawli te doha Dekha diyama ajinga jajin jame Dekha diyama abshaga le jajin jame Tu jajin lu jame Kau ngingu pijin lai te do Pian jala wi sulusin Bebungsan jame sura makama naimu Hawla Adlu bebawatan liyama Pijare dekara maru unyinu diriha Belu buah miuma pijame sura Bukan dikama biolu แม่ยาวผู้โทษเจนทุติยาวยะบวชสิทธิ์เตกะอมยมโยถุยๆบ่ปิฏฐะได้กันเตยะฤาและอมยมโยผู้งุมสรเอาถ้าบลูรีสีมาไล่เมบลูรีอจองตั่นตัวเมสรผู้ปิจุมาบ่ตีหน่ายมูบ่ถ้าจังญานศีลุตุ้ยเตเมสรยังบวชตันเตยะฮะติสสาลีบาผู้บ่ตีลีเตเหมจังเวพอยากาวเนสรหาก็บ่ทินชาหูล่ะทินชาเลยเอาล่ะถ้าจังติสสาลีบาผู้ตีอ๋อจูซาอัธุจายะอะคูตรีปิฏฐังภาวนานี้เน มิมิขันธ์นามาဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုတတိဥစီပြီးတော့တိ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 နေအောင်ကြိုးစားအထုတ်နေကြတယ်ဆိုတာဒါသစ္စာ၄ပါးကိုတည်အောင်ကြိုးစားအထုတ်နေတာလို့မဆိုနိုင်ဘူးလားခန္ဓာရဲ့သဘာဝတွေကိုတည်မြင်နားလည်အောင်ကြိုးစားရင်းနဲ့ခန္ဓာဟာဆင်းရဲတယ်လို့ဒါဝိပဿနာဉာဏ်နဲ့တည်မယ်ဆိုရင်เนาะအနုဘောဓဉာဏ်သစ္စာ၄ပါးကိုဝိပဿနာဉာဏ်နဲ့လေယောစွာတည်တယ်တနည်းအားဖြင့် မဉ္ဇဉ်ဖြစ်ပေါ်ဖို့အတွက်ရှိပြီးအနေနဲ့ဒါကျင့်ကြံကြိုးကိုအထုတ်နေတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်ကိုယ်လုံနေတဲ့အလုပ်တွေဒုက္ခချုပ်ဖို့အတွက်လုံနေတာဟုတ်လားဘာလို့ဖို့အတွက်လုံနေတာဒုက္ခချုပ်ဖို့အတွက်လုံနေတာဒုက္ခချုပ်ဖို့အတွက်လုံနေတာနော်ဒုက္ခဆိုတာကဒုက္ခရဲ့သဘောကိုမြင်မှဒုက္ခဆိုတာလည်းချုပ်နိုင်တာဒီနေ့မှာဦးရှင်တို့ဒုက္ခကိုဒုက္ခလို့
bo ma do ta me mo swe lan ne so de lobha ga la do ma be hou la a di lobha so de tamudiya tissa phit bi so yin tho tamudiya tissa chang dukkha ri da lin set bi do phit sia chang chi da chang ba chang dukkha ri phit ni da do so de me won go phie chin ne so yin lwe ku song shin lin song ga do dukkha go dukkha lo ma ti lo dukkha ri set bi do phit ni da lo pyo me so yin go ma ma la ma ma go no ဒါကြောင့်ဒုက္ခကိုဒုက္ခလို့တိအောင်ကြိုးစားခြင်းတည်းဒုက္ခချုပ်အောင်ကြိုးစားရရောက်တယ်ဒုက္ခကိုဒုက္ခလို့တိအောင်ကြိုးစားနေတဲ့ခိုက်တံမှာဒုက္ခရဲ့ပေါ်မှာဆွေးလန်းနေမဲ့မောတဲ့တွေ့တာတွေဆိုတဲ့သမုဒိယတစ္ဆာဖြစ်စေအကြောင်းရှိမလားမရှိဘူးသမုဒိယတစ္ဆာမဖြစ်ဘူးဆိုရင်သမုဒိယတစ္ဆာကြောင့်ဖြစ်ပေါ်လာမဲ့ဒုက္ခကိုကိုယ်ဟာချုပ်ဆိုးအောင်လုပ်ရရှောက်သွားတယ်ပေါ့
Tisa liwa gu mati vene, senya doka garoma, macho so naimu. Tisa liwa gu mati lukane, tatuaria, amyumyu pombo, pawari ma, nincha biro, miyama biro, haula,
ယုံညံပြီးတော့မြင့်မြတ်ပြီးတော့အမျိုးမျိုးပုံပုံဖြစ်ပြီးတော့ဒုက္ခတန်တရားတွေမှာလင်ရရတာဟိုဦးဇင်းတို့မြတ်စွာဘုရားရဟန်းတန်ခါးတွေများစွာချံရံပြီးတော့ရာဇုမျိုးတွေကိုဆုံးခံကြတော့ဦးဇင်းတို့ဝမ်းမာလေးတကောင်ကိုမြင်လို့မြတ်စွာဘုရားပြုံးနေတဲ့ဟိုဒီအကြောင်းအရာလေးတွေကိုလူတိုင်းကြားဖို့ပါလေဒါပေမဲ့ဒီအကြောင်းအရာလေးကိုအကြောင်းပြုပြီးတော့ဟောတဲ့တရားကအလွန်လေးနဲ့တွေ့တဲ့ကြောင့်အလွန်စဉ်းစားကြရကောင်းတဲ့တွေ့ကြောင့်ဦးဇင်းတို့ပြောမှာပါဟုတ်လားအဲ့ဒါလိုဝမ်းမာလေးကိုမြင်တော့မြတ်စွာဘုရားကပြုံးတယ်ပြုံးတဲ့အခါကျတော့မြတ်စွာဘုရားရဲ့သွားတော်၄၀ဆွေတော်၄၀ကနေပြီးတော့ဖြူဝင်းတဲ့ဩဒါတရောင်ကြီးတွေကလျှက်စီးလက်တလို့ဝင်းနေတယ်ဖြစ်သွားတယ်အဲ့ဒါကြောင့်နောက်တော်ဘာကပါလာတဲ့ရှင်အန္တနာကိုရောမြတ်ကမြတ်စွာဘုရားပြုံးတယ်ဆိုတာကိုသိတော့မြတ်စွာဘုရားကိုမေးတယ်ပေါ့မေးတဲ့အခါကျတော့မြတ်စွာဘုရားကစိတ္တအနန္တာတဲ့ဟောဒီဝမလေးဟာပြမပြေကလာလားတဲ့နော်သူဟာကောက်ကုတံမြတ်စွာဘုရားလက်ထက်တုန်းကကောက်ကုတံမြတ်စွာဘုရားလက်ထက်တုန်းကဟိုကျက်မလေးတောင်ဖြစ်တာအဲ့ဒီကျက်မလေးကဘယ်နာမှာကျက်စားတာတုန်းဆိုတော့ယဟန်တန်ဃာတွေတရင်တုံးတဲ့ကြောင်းနာမှာသူကကျက်စားတာအဲ့ဒါတနေ့တော့ယဟန်တော်တပါးကကမ္မထံအာယုံယူပြီးတော့ကမ္မထံဒေသနာတွေကိုရွတ်ဖတ်တည်းစေတယ်ပေါ့အဲ့ဒီအတန်ကိုသူကနားဆိုင်ပြီးတော့အာယုံယူနေတော့ရှင်တကောင်ကသူ့ကိုတုတ်ချီသွမ်းပြီးတော့တက်ဖြတ်ပြီးတော့စားတောင်းလိုက်အဲ့ဒီတရားအာယုံလေးကိုယူရင်းနဲ့ပေတဲ့အတွက်ကြောင့်ဟောသူကလူသွမ်းဖြစ်တယ်နော်လူမမင်းသမီးကိုသွမ်းဖြစ်တယ်အဲ့ဒီမင်းသမီးရဲ့နာမည်ကဥပရိလို့နာမည်ကအမည်ကအဲ့လိုတွင်တဲ့ဟုတ်လားအဲ့ဒီမင်းသမီးကနောက်တော့ဟောအိန္ဒာတည်ရင်နဲ့အိန္ဒာထဲမှာပိုးလောက်တွေတပွားဝါဟောတွေ့ရမြင်ရပေါ့ရှင်တော်ကအိန္ဒာတွေဆိုတာကအခုလိုမျိုးမဟုတ်ပဲဘူးနော်ဦးဇင်းတို့ငငယ်တုန်းကကြက်ရွာမှာဦးဇင်းတို့ကလေးတုန်းကအိန္ဒာတောင်မရှိရွာပါနော်အိန္ဒာတောင်မရှိနောက်ကြတော့မှဦးဇင်းတို့၄ဒန်းလောက်၅ဒန်းလောက်ရောက်မှအိန္ဒာတွေဘာတွေလောက်ကြရတာပေါ့အဲ့တော့အိမ်သာတွေကိုကြည့်တဲ့အခါကျတော့ပိုးလောက်တွေကတပွားပါဖြူဖြူတွေတွေ့ရတယ်။အဲ့ဒါကိုကြည့်ရင်းနဲ့ကုလူဝကတင်ညာတဲ့သူ့မှာတရားသဘောတွေကိုစဉ်းစားမိတယ်။အဲ့ဒီအာယုံကိုအကြောင်းပြုပြီးတော့အဲ့ဒီမင်းသမီးကပထမဇံကိုရတယ်တဲ့။ဟုတ်လား။ပထမဇံကိုရတယ်။နှလုံးသွင်းဆင်ញင်တတ်မယ်ဆိုရင်အာယုံကမြင့်မြတ်တယ်ယုံညံ့တယ်လို့တခါတည်းကမှပြောဖို့ခက်တယ်နော်။ပြရတဲ့အာယုံကတော့ဒါအလွန်ယုံညံ့တယ်လို့ထင်စရာရှိတယ်ပေါ့ဒါပေမဲ့ရသွားတာကဘာလဲတော့ပထမဇန်တရားကိုရသွားတာအဲ့ဒီပထမဇန်လက်ရှိနဲ့ကိုယ်လုံးလေးစားရောက်တော့အဲ့ဒီမင်းသမီးကမြမာဖြစ်တယ်နောက်ပထမဇန်ဘုံကိုရောက်တယ်ပေါ့မြမာကြီးဖြစ်တယ်အဲ့ဒီမြမာဘဝတတ္တအကြာကြီးနေပြီးတော့ဘယ်ပြန်ရောက်လာတော့ဆိုတော့တတိသမီးတယောက်လာဖြစ်တယ်အဲ့ဒီတတိသမီးဘဝမှာတော့သူကမမာနခက်ထန်တဲ့အတွေ့အကြုံအဲ့ဒီတတိယသမီးဘဝကတည်တော့အခုပြောတဲ့ဝမ်းမာလေးလားဖြစ်တယ်တဲ့။ဟောဘဝအနိုင်အမြင့်အတက်ကြတွေကရှိနေတာ။ဟုတ်လား။ဒါပေမဲ့လူတွေကတော့သူတို့ကိုယ်ကိုယ်ကိုယ်ဘဝလေးကိုအကြာကြီးလို့ထင်တာပေါ့။ဟုတ်လား။အကုန်လုံးကိုခြုံကြည့်လိုက်လေဆိုလို့ရှိရင်လူဖြစ်တယ်။ဟုတ်လား။ပြီးတော့ဖြစ်တော့မြမဖြစ်တယ်။ပြီးတော့လူပြန်ဖြစ်တယ်။ပြီးတော့အခုကဖြစ်ပြန်ပြီးတော့ဝမ်းဖြစ်ပြန်ပြီ။နောက်မြမကနေဝက်ဘဝကိုဓာတ်လိုက်တော့မရောက်နိုင်ဘူးပေါ့။သူကမြမရဲ့ဘဝကတိတ်မြင့်မြတ်တဲ့အတွက်ကြောင့်ဒီပြင်းတော့အပေလေးပုံကိုတန်းပြီးတော့သူကမရောတန်းနော်အဲ့ဒါလူဘဝလေးတစ်ဆင့်သွားတာအဲ့ဒီလိုမြတ်စွာဘုရားကဒီဝတ်မလေးကိုအကြောင်းပြုပြီးတော့သူ့ရဲ့ဇလန်းလေးသူ့ရဲ့ဖြတ်တန်းလေးရတဲ့တန်ရာခီးကိုပြောပြတော့ဉာဏ်တန်ဃာတွေမှာများစွာထိတ်လန့်တန်ဝေကရတယ်အဲ့ဒီမှာပဲမြတ်စွာဘုရားကဘဝတဏ္ဍာမကင်းလေလို့ညကလပ်ပလုံတတ္တဝါတွေဟာဒီလိုပဲနှိမ့်ချီမြင့်ချီစုံချီဆန်ချီတန်ရာထဲမှာကျင်လည်ရတဲ့သဘောရှိတယ်အဲ့ဒါဟာအဓိကကဘာလဲဆိုတော့ဘဝတဏဆိုတဲ့ရေတောင်းမြစ်ကိုအပြီးအပိုင်မဖြစ်ရသေးလို့ပဲလို့မြတ်စွာဘုရားကအမိန့်ရှိပြီးတော့ဂါထာလေးတော်တော်များများဟောထားတာဓမ္မပဒမှာမှတ်တမ်းတင်ထားတာရှိတယ်။အဲ့ဒါပထမဂါထာလေးကဘာပြောလဲဆိုတော့ယထာပိအနုပတ္တဝေတံလေစိန်သောပြေတို့ခောပုဏ္ဏဒေဝတို့ဟတိဧဝံပိတဏအနုတေယိအနုဟတိနိဗ္ဗတတိဒုက္ခမိတံပုဏ္ဏပုဏ္ဏအဓိပ္ပာယ်ကဘာပြောတော့ဆိုတော့တစ်ပင်တပင်မာတဲ့ရေတောင်းမြစ်ကိုမခုတ်ဖြတ်ရသေးဘူးဆိုလို့ရှိရင်အပေါ်ပိုင်းကအကိုင်းအခက်လက်တွေကိုဘလောက်ဖဲခုတ်တာဒါအဲ့ဒီတစ်ပင်ကိုတည်ပြီးလို့မပြောနိုင်ဘူးတဲ့အဲ့ဒီတစ်ပင်ဟာတဖန်ပြန်ပြီးတော့စိမ့်လန်းလာဦးမယ်ဆိုပြီးလာဦးမယ်ဘာဖြစ်လို့လဲရေတောင်းမြစ်ကိုအပြီးပိုင်းမဖြတ်တော့ရသေးတဲ့အတွက်ကြောင့်အဲ့လိုပဲတတ္တဝါတို့တယောက်မှာ
ตนาสุเรดีโลภะเตียะโกอปี้ป่ายไม่เปยะตีตะเหมะกะละปะโลเนาะสินเยเรฉันตาเรหลูลูดิอะเมียวๆเปียวจาเรบวะอะเมียวๆดิหาเสร็จปี้รอผิดเลยเมะโลเมียวสวนเปียฮอดอะตะการะมะรุอะเจนโดสินเยทุกข์ผิดชินเยอธิกะละเตเตคันอะจองเตียะหาบาเลโลเมยโลภะเวอะดิโลภะโกเวจาคะโลตงนงนาชีเรตนาโลตงนงนาชีเรหุล่ะอ๋อตุมาแนเมอะเมียวๆชีเรบ่ดิโลภะมาหุล่ะ อ๋ออุเจนโตตันตะแมแมซวยลั่นနေတယ်ဆိုလို့ရှိရင်ဒါကยาကားပေါ့ဆွဲမက်နေတယ်ပေါ့ဟုတ်လားဟိုအဝတ်ဖြူလေးပေါ့ဆေးတုတ်လိုက်တဲ့ခါမှာစွန့်ထင်သွားတယ်လို့စိတ်ထဲမှာမဖြစ်နိုင်ဘူးမဖြောင်းနိုင်ဘူးဆိုတာยาကားပေါ့အထူးသဖြင့်เนาะဟိုအမျိုးသမီးတွေကမျိုးသားတွေပုံမှန်ဖြစ်တဲ့အမျိုးသားတွေကအမျိုးသမီးတွေပုံမှန်ဖြစ်တဲ့ဒီလိုနေရာမျိုးမှာยาကားလို့သုံးနေပေါ့ เนาะอายุนี้อมยุ่ยเปอมาสวนลั่นแม่มอพี่รอลูกจินนี่เลยยาจินนี่เลยสู่ดาမျိုးจ้ะတော့ตนาလို့အဲ့ဒါလို့သုံးတယ်တေဝကောက်တော့လောဘပါပဲဒီလောဘကပဲနာမည်အမျိုးမျိုးနဲ့သူ့ရဲ့ဖြစ်ပေါ်ကိုအနေထားအမျိုးမျိုးကိုလိုက်ပြီးတော့သူကနာမည်အမျိုးမျိုးရတာပေါ့เนาะအေးအဲ့ဒီလောဘဒီပင်လည်းဒုက္ခအလုံးလို့ရဲ့အခြေခံရေတောင်းမြစ်ပဲအဲ့ဒီရေတောင်းမြစ်ကိုမပေးဖြစ်ရသေးတဲ့မြတ်ဒုက္ခဆိုတဲ
အနေအထားမျိုးမှာဘာကိုအကြောင်းပြုပြီးတော့ဘလောက်ထိဖြစ်နိုင်တယ်လဲဆိုလို့ရှိရင်ဟောတဏ36ပါးဖြစ်ပုံကိုအဲ့ဒီမှာဟောထား36ပါးဖြစ်ပုံကမိမိရဲ့မျက်စိနာနာလျာကိုစိတ်ဆိုတဲ့အတွင်းအာရဏ6ပါးနော်ဒွါရ6ပါးပေါ့နော်အဲ့ဒီဒွါရ6ပါးကိုအကြောင်းပြုပြီးတော့ကာမတဏဘဝတဏဝိဘဝတဏလို့တဏ3မျိုးနော်ဒွါရ6ပါးမှာဒွါရတစ်ပါးတစ်ပါးနဲ့3မျိုးဖြစ်နိုင်တယ်ဆိုတော့ဘယ်နှပါးဖြစ်သွားတော့17ပါးဖြစ်သွားမယ်ပေါ့ဟုတ်လားအဲ့ဒါလိုပဲအစင်းအတန်အနတ်အရာကအတွေ့အထိဓမ္မယုံဆိုရင်အာယုံ6ပါးရဲ့အပေါ်မှာလည်းပဲကာမတဏဘဝတဏဝိဘဝတဏဆိုပြီးတော့တဏ3မျိုးစီဖြစ်တော့17မျိုး17မျိုး2လီဆိုတော့36မျိုးဒကာဓမ္မတို့အရင်တို့ဒီတဏတရားကဘယ်မှာဖြစ်နေတာတုန်းဆိုတော့ကိုယ်တန်တန်မှာဖြစ်နေတာမျက်စီကိုအကြောင်းပြုပြီးတော့ဖြစ်မယ်နားကိုအကြောင်းပြုပြီးတော့ဖြစ်မယ်အကျေချက်ပြီးတော့တွေးတာပေါ့နော်မြင်တာကိုအကြောင်းပြုပြီးတော့ဖြစ်မယ်ကြားတာကိုအကြောင်းပြုပြီးတော့ဖြစ်မယ်အကျေချက်ပြီးတော့တွေးကြပေါ့ဖြစ်တဲ့အခါမှာလည်းပဲကာမတဏဖြစ်မယ်ဘဝတဏဖြစ်မယ်ဝိဘဝတဏဖြစ်မယ်ဖြစ်နိုင်ခြေကအဲ့ဒါလိုတွေမရှိဘူးလားရှိတယ်အဲ့ဒီတဏတွေဖြစ်နေလေတည်းမြကာလပတ်လုံးဒုက္ခဆိုတာဘယ်တော့မှမဆုံးဘူးလို့မြတ်စွာဘုရားဟောတယ်ပတိနာယကုရခတာပဇာပရိသတ်ပန္တိတသောဝပန္တိတောတဲ့အဲ့ဒီတဏှာတွေဖြစ်နေတယ်ညကလပလုံးတဏှာတရားမိမိတန်တန်ချမ်းရမ်းနေတယ်ညကလပလုံးနဲ့တတ္တဝါတွေဟာမုတ်ဆိုးအဖမ်းခံရတဲ့ယုံလေးလိုအမြဲတမ်းကြောက်လန့်နေရတယ်တဲ့ပေးထားတဲ့ဥပမာကဒါမျိုးလေးတွေကိုဥစဉ်ကအလွန်သဘောကျတယ်ပေါ့နော်ဒီဥပမာလေးတွေဟုတ်လားဒီလောဘမကင်းတယ်ညကလပလုံးတရားဓမ္မတို့ဥစဉ်တို့တွေဟာဘာတဲ့တော့မုတ်ဆိုးအဖမ်းခံရတဲ့ယုံလေးလိုတဲ့ကျုံလေးဆိုတာအလွန်မှကြောက်တတ်တဲ့သဘောရှိတယ်။တခါတလေသူတို့ကိုမိပြီဆိုရင်မတတ်ရဘဲနဲ့အကြောက်လွန်ပြီးတော့တေးတာတောင်ရှိတယ်။ဟုတ်လား။ဒါကဓမ္မတို့ဦးဇင်းတို့တွေလည်းပဲဟောပျက်စီးမှုတွေနဲ့ကျုံလာရင်ကြောက်ကြတာပဲ။ဟုတ်လား။စီးပွားပြမကြောက်တာမရှိဘူးလား။အာထိတ်ခနဲ့လန့်ခနဲ့ပြီးတော့တချို့တွေးတွေပါလေးတိုးပြီးတော့ခေါင်းတွေချာချာလဲသွားအောင်ဒီကြောက်သွားတာတွေမရှိဘူးလား။အေးအထူးသဖြင့်ကတော့မိမိအလွန်ချစ်မြတ်လိုရတဲ့ဒီခန္ဓာကိုယ်ကြီးတစုံတစ်ခုဖြစ်မယ်ဆိုတာကိုမြန်သိရမယ်ဆိုရင်တော့ဒါအလွန်အမင်းကိုပဲကြောက်ကြရတယ်ပေါ့ဟုတ်လားတချို့လန့်ပြီးတော့မိသွားသည့်အထိကြောက်သွားတာတွေကိုမရှိဘူးလားရှိတယ်ဘာလို့အဲ့ဒီအကြောက်တရားတွေဖြစ်တာတော့ဆိုတော့ဒါတွေကိုမစွန့်နိုင်ဘူးမလွတ်နိုင်ဘူးတွေ့ဖက်ထားတယ်ဆိုတဲ့လောဘရှိနေလို့ဒါတွေပြည့်စုံမှကိုကြောင်ရတာဟုတ်လားဒါကြောင့်လောဘရှိနေတယ်မြန်တတ္တဝါတွေဟာမုဆိုးလက်ကယုံတငယ်လိုကြောက်လန့်နေရလိမ့်မယ်ဆိုတာအလွန်မှန်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်တတိနာယပုရက္ခဏပဇာပရိသတ်ပန္တိတသောဝပန္တိတောတန်ယောဇနသင်္ကတတ္တကဒုက္ခမုပင်တိပုဏ္ဏပုဏ္ဏစီတာယအဲ့ဒါလိုကြောက်လန့်နေရပြီမလို့တတ္တဝါတွေဟာဒီတန်ယောဇဉ်အစိုးတဲ့အစီတဲ့တွင်လည်းညှိကပ်တွေတာပြီးတော့ဒုက္ခတွေကိုပဲဆက်ဖြစ်ရဖြစ်ကြောင်းလို့တွေကိုလုတ်ပြီးတော့ဒုက္ခတွေပဲဆက်ပြီးတော့ဖြစ်နေကြတယ်တဲ့မြတ်စွာဘုရားရဲ့အမြင်ပေါ့ဟုတ်လားဒါကြောင့်မို့လို့တတ္တမတတိနဝီနောတေအာကင်ခန္ဓာဝိရာဂမတနောတဲ့ဩတကယ်ငြိမ်းချမ်းမှုအစ်စ်နိဗ္ဗာန်တရားကိုတကယ်လိုချင်တယ်ရချင်တယ်ဆိုလို့ရှိရင်ချမ်းသာမှုအစ်စ်မှန်ကိုတကယ်ရချင်တယ်ဆိုလို့ရှိရင်
Akin kanda wira ga matano. Hola, chana di chana mango de kayaji ne suluci. Eri lulan tongta memore sure loba pjatane. Tana dia udane pesane o. Chusa jayama. Kuruga maru ujendo. Chusa atoni sura. Eri loba go. Nedre nedo on padre papa o. Now, so chosen to our so that you as a Josa Atoni de Lum Sunamura, Sunay, no? Canaya the Borevo, Chibora and Chibora, three Uzi Biro, Titi Titi Nimesuya, Titi Titi Nere Akari Akarima, Tutini Ara, the Bawa Diaya Aboma, Sulan and Memories with a Loba Mshinai Mamala, Mshinai Muno, Kua Amandang Tinira, together Lujin Sulan and Memories with a Borev Chita and Sulava. Matilu Cheta, Eri Ayunia Tavogu, Matilu Cheta. Hola, Kua Ayunia Tavogu, Tabjong Lendi, the Vogue, Lutigame, Solution, Fodorabjo, Loba, Tanaha, Adichi, Mamchibamala, Mimjanai, Oyala, Tajanko Lundi, Aloha, the Chibian, Loba Takaya, Wune, on Chuzare, Alo, Lulevenale, Yamapo, no? Eri Lu, Yasua Biara, Eri Gata Lady, Wopiaro. When my legal at least answered Obama, Mamativa, do go Bioni, Lulebioni, Mamativa, Terry Melu, John De Arizona, Alon Sanchez. Anyone my legal Peter Cajero, Bayo Donsudo, อะตุเยนนําเเละตุเยนนอกซ้องบวชตุมนาลูกอมีย่าเเละเอริวะมาเเละกะเนี่ยอเส้นเส้นผิดละหุล่ะอะตุกะอติงปะระอมัจจีเยตัวสนีผิดเเละอมัจกรผิดเเละอะตะนี่เหรอตุกะสีวาอุษาเเละปี่สงนาโซรซ้นลองเเละอะริซ้นลองเนาะซ้นขันจั่วละจะเเละมะทีเเละตลอดมะๆอะริมะทีเเละกะอุเยนโนอศีอนุโรธามะทีโซล่ะ ตั้งเป็นญาณญาณน่ะไม่ทีเนี่ยจี้ได้ว่าบ่ญัสวาพะยาเล่ทะกะอนุโลธามะหุบเนาะเอ้อะดิอศีอนุโลธามะทีกะอัจฉิญญ์จั่วละเดญาณตะบ้าโกตังฆาตะบ้าโกบาเปาะตรงซะเนาะงาศีเนี่ยอ้อเสียกองไล่ตาญัสวาพะยาเล่ทะกะวะมาลีกะโอ้อะคู่อมัคกะโรลาไม่ใช่นี่เลยเปียลูกเปาะเลยดิตุศีเนี่ยเปาะไล่ตาเว้ยหุล่ะเอ้อดิลูกเปาะได้อตันโกจ้าတော့อมัคกะโรဆိုတော့ဘယ်သူတော့ငါပဲဒီနားမှာလည်းဘယ်သူမှမရှိဘူး အဲ့တော့မြတ်စွာဘုရားလက်ထက်ကဝမ္မာလေးတွေငါကအဲ့လိုစဉ်းစားရင်းနဲ့အံ့ဩဇာပါပဲဇာတိတရညာရတယ်အဲ့ဒီကြာမှာကပ်ပြီးတော့ရတာဇာတိတရညာဒါတရားတို့တရားမြတ်မဟုတ်ပါဘူးဇာတိတရညာဆိုတာတချို့မွေးတွေကဇာတိတရညာရတဲ့လူတွေရှိတယ်မို့လားတော့လူဝင်စားတွေဆိုရင်ဒါတချို့တဝက်ဇာတိတရညာရတာပေါ့ကိုယ့်ရဲ့ဘဝကလာပဲဘလို့ဖြစ်ခဲ့တယ်ဆိုတာကိုသိတယ်မြင်တယ်ညံကိုဇာတိတရညာလို့ခေါ်တာအဲ့
段交钱干嘛啦？渡过来对的啦，面的啦，撇开啦，哎呀，我偏比了对呀咯，看啥结果？我蛮傻比了对的，对的呢咯，没渡的不保好啦。阿里头渡巴龙说咯，阿龙天冷的，但为个也比咯，为个你嘛我断，也很就断了。阿里头也很是比说咯，这里不谈那都跌的那个，哪有金有比咯？阿里为个你嘛个多大方撇开。那我等到这里不谈那都说啦。哦，现在也对嘛，这些也嘛咯，这里边也就记住个好不，我现在谁顾得他话嘞？而且这里边那都嘛，伢些把地干嘛呀？这里边底下我光明没说多些，不啥地方我突然地面嘞，人也没人，我家里没路，你说别个过来，阿妈看他啷么修啦？是喏，不过这里边那都个哪有比咯？哪有你路嘛被光明比咯？都哈，有的也，把些断了。这三里话，我第一点面的念我下断了。好了，今天把别的帮助的网络，第二我用积木呢，一面站的阿土家屋的路没一步。把不用说，你也不知道在不顾的下来呗。他那看到你了，你也不知道马背路都就比着地前满地呢。好了，我地内嘛，我喏，咱比中断也下断马背。那地里干的马里的马来呗，那路。下端内的教的阿里必修内的不顾的没把握路出来嘛啦，没说内幕过也把人比出来，标路没呀？好啦，这邱家罗现在话名字阿托开不的出来，苦待比罗没邱家那边呢，罗罗内下端阿里嘞，细的路出来，好啦，他讲把握是内的，不把干罗没路呀哦，邱家阿托家不没路啦，
ဒီရတော့မယ်ဆိုလို့ရှင်ဒါအီးတော်တာပေါ့ဟုတ်လားဒါကြောင့်ပြပြပေါင်းတော်အောင်တို့ကြိုးစားပြီးတော့အထောက်ကြဖို့တော့လိုမယ်ပေါ့ခုပါလေသတိပဋ္ဌာန်တုတ်တန်ကိုနာယူရင်းနဲ့နာယူရင်းနဲ့ပဲပွားများရင်းနဲ့မဖြစ်သွားပြီတော့တောတာပန်ဖြစ်သွားပြီဒါသတိပဋ္ဌာန်တုတ်ဆိုတာကဘေးတတော်အလုံးမှတ်သားဖို့ပြီးသားတဏှိတိုင်းလည်းပြောနေတာပဲဟုတ်လားကိုယ်ခန္ဓာရဲ့အကြောင်းကိုအမှန်တိုင်းသိအောင်သတိ
chân là đi bám mà duy vô, hầu là ติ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 เนอ๋อจุษาอาทุบเลยหุล่ะจ้วนจินลาไปฉะโลษิญลวยกูได้อณีทาโกไม่ย่องหน่ายมุล่ะจ้องหน่ายเด้อืมทีเนี่ยมาจ้วนจินบ่ฉะล่ะก็เลยไปอลิจินบ่มามูตีเมบ่อลิจินญาญญาตะหลาวจ้วนจินเมจ้วนจินจ้วนจินตะหลาวลวยกูล่ะเมลวยกูยินลวยกูตะหลาวลุยอ่ะตะไปเนาะบ่คักแค่ได้ด้วยจังปูปี้เนาะลุ้นหน่ายได้ซ้อนอ้าฤาบ่มีสิไปบ่ล่ะสิเมหุล่ะเอ้ไอ้นี่โหลเนี่ยอุ๊ยจินโตไอ้เบิกุนีมาล่ะ နောက်တော့အာတိဝိသောကမတုတ်တံကိုနာယူပြီးတော့ယဟန္တာဖြစ်သေးတယ်အာတိဝိသောကမတုတ်တံဆိုတာကတချို့လည်းပဲကြားဖို့မှာပါမွေကြီးလေးကောင်တရားလို့ပြောရင်တော့ပူပြီးတော့ရှင်းမယ်နဲ့တူတယ်ကိုကျွန်တော်ဟောထားတာလည်းရှိပါတယ်ကိုပဲကံနဲ့ဒီပဲကံဆိုဟုတ်လားအဲ့ဒီတုတ်တံကခန္ဓာရဲ့ဒုက္ခသဘောကိုသိအောင်မြင်အောင်ကြိုးစားအထုတ်နေကြတယ်ယဟန်တွေကိုမြတ်စွာဘုရားကဟောတာလို့ဆိုတယ်ဟုတ်လားတနည်းအားဖြင့်
高内嘛，说你哦，吃了阿片地种哦，马达南部的路没变，好了，这里都在那个我讲，你就不要变了喏。第二，阿头家的不过的对，伢说阿头古就奶奶不阿弟为多不满豆点，阿弟豆点我伢说别个，我不麻烦伢说呢，好了吧？不过阿古今天我讲明就话没说路线，下个打的样，不论输的伢说打的样。家中母的表露米拉的看见了，每年个都一笔笔的。底下就打我，就看那铁表。如果生意，生意不对的，我卖就会吹卖。大家如果把龙门说到，龙是年的，每一来往我都过一场，哎呀，都过一笔笔了。一定每一来往我，那别人哎呀，路也没，每一来往啥路线，啥依然追也没。一旦得钱嘛，一票按六百元买，母鸡来讲要五幺五是阿公龙哥，六百元买六美女个阿美钱买的。阿拉母鸡来讲话，你脱了概念，第一家做大太阳出来几月结果，好啦。阿里路六条路，那条没讲水讲话，对啦，面啦来看家路。地库大五八标准说道，明个地母鸡来讲话，刚天比路。母鸡来讲也不嘛，前面都比路，母鸡来讲呢，都有那比路标你啦。这个现在大家搞的搞的模糊，让身边的搞的，都都改路线，免白压力没。没我那个白人啊，谁讲谁的哪搞呢？他的白他的蛮好糊，他叫没就看我跑皮了，脱皮了，开你的。哎，来来，李家就大家就看我跑皮了，脱皮了。脱皮了，看见了，裤裆皮皮出来了，美女个家的看见了，没露西亚不出皮了，那当然估计也皮了，他的。喏，阿那不过打麻药，都在药家麻药过，但这估计阿比了，不离苦大爷脑骨来，对呀，跟人他们生意大了，没别的，阿在脑瓜里比了，都把他们麻药给都给来的不，阿都来你了，我说到阿就为的，没讲水讲，可怜那没单个对了，没，不不要要老没呢，估计你讲话那个六块钱的路，没我对呀，跟人他们生意大没。路在要家，马要家，这路过一改变，没那个来你的。大家没阿东看晒不比着皮吧？阿路表的不管好比说的阿皮的不，啥比着皮的说的我没你个家咯。阿路说的是那么脾气不，都我用不比着大麻烦就比着，都那年年来干啥比着，都都旁边十三来的，都一没他妈吃看下的，用几下的，都也没往等个年我一堆昂下比着，阿里等个年我。那来了吧，年纪比比着，没有那个钱过，弟弟谁个用分比着，再说比着，都我来呗，但来也比着，落地的。哎，那我过来那没他个，没报名的呢，可那个家苦大的个，好了，没都在要钱，还要这么干不呀？没有那个钱，旅游嘛，没那个来来的，哎，旅游对人来的他不，哎，旅游的话，我也那个没几天过来来的，旅游要钱，我要过来来的，那个钱啊来来的。
အဲ့ဒါနဲ့သူအတော်ကိုစိုက်ပြီးတဲ့အခါကျတော့ရွာလေးတရွာကိုတွေ့တယ်လို့ဆိုတယ်။အဲ့ဒီရွာလေးကိုဝင်သွားတော့ရွာကအိမ်ကြီးကမများဘူး6လုံးပဲရှိတယ်လို့ဆိုတယ်။အဲ့ဒါနဲ့ရွာမှာရှိတဲ့အိမ်ကြီး6လုံးဘယ်အိမ်မှမင်းကနားခိုးလို့ရမလဲ။ငါရဲ့အားကိုးရဘယ်အိမ်ကမင်းဖြစ်လိမ့်မလဲပေါ့။နောက်ကလိုက်လာတဲ့ရန်သူတွေကငါ့ကိုဘယ်အိမ်ကမင်းအကာအကွယ်ပေးနိုင်မလဲပေါ့။အဲ့ဒါနဲ့အဲ့ဒီရွာထဲရှိတဲ့အိမ်လေးတွေတဲကိုသူကရှောက်ပြီးတော့ဝင်ကြည့်တော့အိမ်တွေကလည်းတလုံးမှအကောင်းမရှိဘူးတဲ့။အကုန်လုံးမိုးထားတာကလည်းကျူတူကျဲတဲ့အကာကလည်းကျူတူကျဲတဲ့အထက်ထဲမှာလည်းဘာမှစားပြတောက်စရာလည်းမရှိဝတ်စရာနေစရာလည်းမရှိအကုန်လုံးဘီယိုတွေလှက်ကြည့်တော့လည်းအခွန်ပဲတောင်းလေးပလုံးတွေလှက်ကြည့်တော့လည်းဘာမှမရှိဘာမှသူအားကိုအားရပြုတ်စရာကောင်းတဲ့အိမ်ရလို့ဒီမှာတလုံးမှမတွေ့ရအောင်ဒါပေမဲ့လို့အားကိုအားရပြုတ်စရာမရှိပေမလို့ငါအပန်းချီပြီးတော့နေအောင်မှာပဲလေဆိုပြီးတော့ဒီထဲမှာသူဒီအိမ်လေး6လုံးကိုအမိပြုတ်ပြီးတော့နေနေတော့မှာပဲမယူလေးရောက်လာတော့ဆိုတော့ဒီဘာမှအခြေအနေမကောင်းတဲ့ရွာပြက်ကလေးကိုပဲမီးတင်မီးတင်ပြီးတော့ရှို့တယ်ဓမြ6ယောက်ကရောက်လာလေတဲ့ဟုတ်လားရောက်လာပြီးတော့ဒီအိမ်ပြက်ကလေး6လုံးကိုပဲမီးတင်ပြီးတော့ရှို့ရတယ်အဲ့တော့သူနေလို့မရဘူးဟုတ်လားအဲ့ဒါနဲ့ကလျာဏမိတ္တကမင်းဒီရွာဟာမင်းအတွက်အားကိုးရမဟုတ်ဘူးမဒီရွာကိုဓမြ6ယောက်ကအမြဲတမ်းနှိမ့်ဆက်နှိမ့်ဆက်နေတဲ့ရွာပဲ။ဒါကြောင့်ဒီရွာမှာမင်းနေရင်တော့မင်းဒုက္ခရောက်မယ်။ဒါကြောင့်ပြီးအောင်မင်းဟာလွတ်တဲ့နေရာကိုရောက်နေတဲ့အနေထားမဟုတ်ဘူးဆိုတော့အဲ့ဒါသူဆက်ပြီးတော့ပြေးတယ်တဲ့။ပြေးတဲ့အခါကျတော့ပြေးရင်လည်းရှေ့မှာအလွန်ကြေပြောတဲ့ရေပြင်ကြီးဟိုစီးတားနေတာကိုတွေ့ရတယ်။အဲ့ဒီရေပြင်ကြီးရဲ့ဟိုဘက်ကိုလှမ်းမျောကြည့်လိုက်တဲ့အခါကျတော့ဘေးကင်းတဲ့စင်းလန်းစုပြည်တဲ့သူ့အတွက်ဘေးကင်းမဲ့တစ်ဖက်နေမျိုးကိုရောက်သွားတယ်ပေါ့တစ်ဖက်ကန်းကိုရောက်တယ်ပေါ့အဲ့ဒါနဲ့သူကရက်ပြီးတော့တွေးနေတော့ကလျာဏမိတ္တကမိတ်ရွှေကောင်းကမင်းဒီကိုဖြတ်ပြီးတော့ပြေးဘာလို့ဆိုဒီဘက်ကန်းကမင်းအတွက်အလွန်အံ့ရများတယ်ဘယင်ကမင်းကအမှုလုပ်ထားတာဆိုတော့အဲ့ဒီဘယင်ကမင်းကိုဟိုရာဇဝတ်တံမခတ်ရမချင်သူကကြည်မှာမဟုတ်ဒါကြောင့်မင်းရဲ့နောက်ကိုမွေကြီးလေးကောင်လိုက်နေတာလည်းရှိတယ်နော်ဒုဒသမ9ယောက်လိုက်နေတာလည်းရှိတယ်အတွင်းယူတူယောက်ကလိုက်နေတာလည်းရှိတယ်ဟုတ်လားပြီးတော့ဒီရွာကအိမ်6လုံးကလည်းအားကိုးစရာမဟုတ်ဘူးဓမြ6ယောက်ကလည်းပဲအမြဲတမ်းလာလာရန်ရှာတယ်ပေါ့အဲ့တော့ဒီနေရာဒီအနေထားဒီဘက်ကန်းကတော့မင်းအတွက်ဒီပြန်အလွန်များတယ်အန်တရကင်းတဲ့နေရာမဟုတ်ဒါကြောင့်ဒီရေပြင်ကိုမင်းကူးတန်းသွားနိုင်မှမင်းဘေးကင်းတဲ့ဟိုကကန်းကိုရောက်မယ်အဲ့တော့ဒီရေပြင်ကိုသူဘလို့ကူးမလဲဆိုတော့ရှောက်ရှာတော့ဟိုလေတို့ခေါင်းတို့လည်းမတွေ့ရတရားလဲထိုးထားတာမရှိဘူးအဲ့ဒီတော့နောက်ကရန်သူတွေကလည်းလိုက်လာပြီဆိုတော့ပြိပြီးတော့အချင်းဆွေးလို့လည်းမရဘူးဆိုတဲ့အနေထားနဲ့သူကဖြစ်ကြတဲ့စံပေါ်လေးနော်တရွက်6တီမြက်6တီထင်းစုထင်းကြောက်တီအဲ့ဒါမျိုးတွေအကုန်လုံးပေါင်းစုလူကျူးလေးတွေဖြတ်တော့အဲ့ဒါနဲ့လုံးစုချီးပြီးတော့သူ့ရဲ့တကိုးစာခိုင်နေနော်တရွက်တို့မြက်6တို့ဒါတွေနဲ့အကုန်လုံးလုံးထွေထားတယ်တကိုးစာလေးခိုင်နေဖောင်ကလေးသူဖွဲ့တယ်အဲ့ဒါလေးကဇင်းကြကြတက်ပြီးတော့စီးသွားနိုင်တဲ့အနေထားတော့မဟုတ်ဘူးတဲ့အဲ့ဒါလေးပေါ်ကိုအားရမှောက်ပြီးတော့ခြေနဲ့လည်းပဲကူးရတယ်လက်နဲ့လည်းပဲရဲရတယ်ပေါ့ဟုတ်လားဒါမှသာလေသူကဥပကံကိုရောင်းနိုင်တယ်အဲ့ဒါနဲ့သူဖြစ်ကြတဲ့ဆံပွဲထားတဲ့ဒီဖောင်လေးပေါ်ကိုအားရမှောက်ကလေးတက်ပြီးတော့ခြေနဲ့လက်နဲ့ကူးခတ်သွားတော့ဥပကံကိုရောက်သွားတယ်ဥပကံကိုရောက်တော့မှဩငါဘေးအန်တယ်ကင်းတဲ့နေမျိုးငါရောက်ပြီဒီမကင်းတဲ့နေမျိုးကြီးကိုငါစွန့်ခဲ့ပြီငါတို့စိတ်ချရပြီဆိုပြီးတော့အလွန်ကောင်းတဲ့အရှိကောင်းတဲ့တစ်ပင်အောင်မှသူဟာအပန်းဖြီးပြီးတော့နားနေနေတယ်လို့ရသော်ဘုရားကဒါဥပမာပေးတာဟုတ်လားအဲ့ဒါဦးဇင်းတို့အဲ့ဒီဥပမာအရာရာဇုတန်တက်နေတဲ့ခိုးသားဆိုတာဘယ်လိုလဲဆိုတော့တရားဓမ္မတို့ဦးဇင်းတို့ပုထုရှင်တတ္တဝါတွေနော်ပုထုရှင်တတ္တဝါတိုင်းဒီရာဇုတန်တက်ထားတဲ့ခိုးသားပဲနော်ရာဇုမှုကိုလွန်ကျူးခဲ့တဲ့ပုဂ္ဂိုလ်ကြီးပဲတလောကီဥမာနဲ့ပြောရရင်အဲ့ဒါကဘာလို့ပြောတာတော့ဆိုတော့တရားတော်တို့ဦးဇင်းတို့တွေကမကောင်းမှုအကုသိုလ်ကံတွေကိုအနန္တပြုခဲ့တာတွေမရှိဘူးလားအကျိုးပေးဦးမှာနော်လက်လက်ဆက်ဆက်မျိုးစီတွေလို့အပင်ပေါအုံးမဲ့မျိုးစီတွေလို့မဖြစ်စည်းရသေးတဲ့အကုသိုလ်ကံအနန္တရှိတယ်နော်အပရာတိယဝရဏိယကံလို့ဆိုတာပေါ့ဟုတ်လားအဲ့ဒီကံတွေကိုပြုထားတာဖြစ်တဲ့အတွက်ကြောင့်အမှုကင်းပြီလို့မဆိုနိုင်ဘူးအမှုတင်းလင်းနေနေတာအဲ့ဒီအကုဒုကံတွေကမုံဆိုးရဲ့ခွေးဟာသားတမင်ကိုလိုက်တဲ့အခါမှာမမီရင်တော့မကြိုက်ဘူး။မီမမမီပဲနဲ့တိုက်လို့မရဘူးပေါ့။မီတဲ့နေရာမှာပါလို့မတော့တိုက်မှာပေါ့။အဲ့လိုပဲအကုဒုတရားဆိုတာမီရမှာတွေ့ရမှာတိုက်လိမ့်မယ်တရားဓမ္မတို့ဥရှင်တို့ပေါ့။အဲ့တော့ကိုဟာရာဇဝမှုတန်းလန်းနဲ့နေရတတိပြောရရင်တော့ဖန်ဝန်ရထုတ်ခံထားရတဲ့လူတွေလို့လည်းပြောနိုင်နေပေါ့။ဟုတ်လား။အေးအချိန်မရွေးအပြစ်ဒဏ်ပေးတာကိုခံရနိုင်တယ်။ဟုတ်လား
大家为什么第一零啊，我第一都等我，没关系了，一个零啊累积的多多方面，二零啊累积也喏，第一都等我一样的路出路偏没我，喏，但面对呀路苦难我，东马我南马我朝内地方的每年阿被伊的，刚说的面对呀这个，阿多话说的苦难我，喏东马我南马我朝内，喏干嘛不话？如果不话，阿如果不话，就是嘞。不话东马说的，他超人过，好啦。阿里超人嘛，底下就打过，阿坚强干的呀，好啦。干面的呀，路苦的我，干面的呀，路苦的我。东马我南不话，超内里讲的每年阿被伊，别人没负担没讲嘛，伊不话我南不里讲嘛，路昂有没有地方列里好。耶稣阿伯阿说啦，格雷阿那没得，好啦，提摩太讲话没人对，阿讲么好苦，都是谁做路线，该里没没地方的皮路，那皮都飘的，没讲水讲说啦，不是我以为飘啦咯，耶稣阿伯阿说以为飘啦，格雷阿那没得说啦，耶稣阿伯阿，喏，没讲嘛语，东马我南不话头马，里讲的没那阿皮。本来没负担没干嘛也不怕我难为你干嘛路昂用力的地方这里人的国际说白起来今天没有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 没你妈不说的呢都啊能讲些好呢说到看没你的讲啊那边谁没说的我谁没读不出的都啊能吃些好呢说的你他飘飘飘飘呢我的楼顶吃的说的你他吃的不都是说的说的呢啊啊毛汤比如啊鸡一节都看啊别奶我呢别奶的啊都别提的鸡的话跑遍了我没你妈的不说的这个妈的我先说啊鸡一节都看样的好啦不对的跑遍了是人的我一直在那个看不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 看好啦，路啊，白蛮勒比罗，爸妈们路不下来，侬为呢？他为什么离别的有啊？弟弟哈，他离的第五道木一个盖路，那瓦达木卡木盖路，这都这样了吧？好啦，诶，为什么第一所说的叫做啊？米的啵，那不下龙比罗，阿古龙比罗，这样样的，他啵啵，好啦，这就为什么木一苗的个盖路是盖来路是，没有土比罗路，米龙多的路没有啵。好啦，都教些高难的他。那一直跑遍路线来为他提来那位，比如说这里话的么讲路就偏的话的，所以你那里话的么修啦。那这个龙是的，是树，比如半边半边是比如提家呀那不，好呀啦。大家每里讲说啦，这我讲的呢，对其实没修。比如我们出来为说啦呢，比较难想了。那如果在这里话说啦，你呀你来起嘛，对比如没得啦，我把这都看。都都没吵的你们没说的没事这些家人哦跑遍呀妈呗跑遍那些嘛这个马路线都看见呀妈呗好啦诶大家不一定说的这几里万我漂亮的那比如如果要讲啊要过的路过去所以感谢比如来看你说的你要讲的如果要讲啊要说的那我把人家看到啊把我漂亮的那就为了那天家天看到我一年得看到啊把的留在要家哪要的说好啦今天我比得光的王路就跑遍路对呀的系列为了那跑遍路对呀的系列好啦还有如果等一下等卡到我一年这个人啊哦弟弟呀的呀姑姑姑姑带着这个弟呀的吧好啦哦弟看到我吧哈这个人我的无路都没带路对呀的说啦的如果没带回来弟弟没请假的地多家的路地阿伯娘阿伯没了那都免得路地阿伯说的阿伯都说我们地老我们开马路地阿伯比如现在路没有了所以我说过话没地老我开马路所以不是得得没地来没有说路线他地阿伯叫我们去
ဟုတ်လားသူမြတ်တက်လို့ပေးတယ်ဆိုတာကတက်လို့ရတယ်ဆိုတာကကစားသူကမခိုင်းပါဘူးဆိုတဲ့အနေထားလို့ပြောလို့မရဘူးလားညံ့နော်အဲ့ဒါဦးဇင်းတို့လူသားယောက်ျား၅ယောက်ဆိုတာလောကီခန္ဓာ၅ပါးကိုပြောတာပါအတွင်းလူယုံဆိုတာကျတော့ဘာကိုပြောတာတုံးဆိုတော့နန္ဒီရာဂဆိုတဲ့တဏှာကိုပြောတာလေအဲ့သူကငေပေါင်းကြီးပေါ်ဆိုတဲ့အတိတ်ပဲပေါ့သူပြောလို့ရှိရင်အာလုံးယုံနေဆိုတဲ့အတိတ်ပဲပေါ့ဟုတ်လားကိုကသူလည်းပဲအမြဲတမ်းနေရတာသူကအကျိုးသိအကြောင်းသိပြောတာရှိမင်းချင်းချောက်ပြီးတော့ပြောတာရှိမင်းဘလို့ပဲပြောပြောသူပြောရင်တော့ယုံနေပေါ့အဲ့လိုပဲဒကာမတို့အချင်းတို့တွေဟာဘဝတန်တရားတရားဒီတဏှာလောဘကိုပဲအဖို့လုတ်ပြီးတော့လာတာဆိုတော့သူ့ကိုတော့ကိုကဘာဖြစ်တော့ယုံနေအဲ့ဒါသူကကိုယ့်ရဲ့လူယုံပဲအဲ့ဒီလူယုံကပဲကိုကိုတန်နိုင်တယ်ဆိုတဲ့အတိတ်ပဲကိုပြောတာဟုတ်လားဒီအတွင်းလူယုံဆိုတာနန္ဒီရာဂဆိုတဲ့တဏှာလောဘအဲ့ဒီမှာသူပြင်းရင်းနဲ့တော့ရွာတဲ့ကိုဝင်ပြီးတော့နားကြာကိုလျာရှာတော့အိမ်ပြက်ချောင်းလုံးတွေ့တယ်လို့ဆိုတယ်မို့လားဒီအဲ့ဒီအိမ်ပြက်ချောင်းလုံးဆိုတာကမျက်စိနာနာလျာကိုစိတ်ကိုပြောတာဒီမျက်စိနာနာလျာကိုစိတ်ဟာဘာမှအားကိုးရမရှိတဲ့အိမ်ပြက်တွေနဲ့တူတယ်လို့ဆိုတယ်ဉာဏ်ပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကဒီထဲမှာအားကိုးရမြန်အနှစ်သာရရှိတာများဘာများတွေ့ရမလဲဆိုပြီးတော့ဉာဏ်ပညာနဲ့ရှာဖွေတယ်။ဒါပေမဲ့အနှစ်သာရရှိတာအာဟုရာကိုဒီထဲမှာဘာမှမတွေ့ရဘူး။မျက်စိထဲမှာအာဟုရာဆိုတာဘာမှမရှိဘူး။နားမှာအာဟုရာဆိုတာမရှိဘူး။ဟုတ်လား။ဖောက်ပြန်တဲ့သဘောတွေကလည်းရှိနေတယ်လို့နားလည်ရမှာပေါ့။ဒါကြောင့်အတွင်းအာယတန6ပါးဒီဘာနဲ့တူတော့အိမ်ပြည့်ကြီး6လုံးနဲ့တူတယ်။အဲ့ဒီအိမ်ပြည့်ကြီး6လုံးကိုပဲမကြခဏလာလာပြီးတော့မိတင်ရွှေ့ရတယ်တပြည့်တမကြီး6ယောက်ဆိုတာကတော့ဘာနဲ့တူတော့ဆိုတော့အပြင်းအာယုံ6ပါးပါဠိတာယရဏဟုတ်လားအစင်းအတန်အနံအရာတာအတွေ့အထိဟုတ်ရလားဒီနေရာမှာပြည့်တတ်ကောင်းသူတော်တော်အလုံးတရားကြီးဝနေတဲ့ပုံကိုယ်တွေပါအာယုံ6ပါးကဒီအိမ်ပြည့်6လုံးဆိုတဲ့ဒေါ်လာ6ပါးကိုဘယ်ပုံပဲနီးမိရှုတယ်လေဆိုတာကိုလူတိုင်းသိပါတယ်ဟုတ်လားမြင်ပြီးတော့ဆွဲလမ်းမယ်ဆိုရင်ဒါရာဂမီရှုခံရတာမြင်ပြီးတော့မကြည်မနှက်ဖြစ်မယ်ဆိုရင်ဒါဒေါသမီရှုခံရတာပေါ့နော်များသောအားဖြင့်ဆွဲလမ်းနေမကြည်နှက်ဘူးဆိုတာတွေကလည်းပဲဒီမြင်ရင်းကြားခြင်းကြောင့်ပဲဖြစ်ကြတာမို့လားမြင်လဲရလို့သဘောကျသွားတယ်မြင်လဲရလို့စိတ်တူသွားတယ်ဖြစ်နိုင်တယ်မို့လားအေးကြားလဲရလို့ကိုယ်စိတ်တူသွားတယ်ကြားလဲရလို့ကိုယ်သဘောတွေကျသွားတယ်ဟုတ်တယ်မို့လားအဲ့ဒါပါလုခံရတာတော့မီရှုခံရတာရာဂကိဆိုတဲ့ရာဂမီးနဲ့ရှုခံရဒေါသကိဆိုတဲ့ဒေါသမီးနဲ့ရှုခံရဒီအာယုန်တွေဟာဘယ်လိုသဘောတွေပါလို့မသိလောက်ဘူးဆိုရင်တော့မောဟကိဆိုတော့မောဟမီးနဲ့ရှုခံရတယ်ဟုတ်လားအဲ့လိုရာဂဒေါသမောဟမီးတွေနဲ့ရှုခံရပြီဆိုလို့ရှိရင်ဒီကိလေသာမီးမငိမ့်တွေဒီလိုများကလပ်ပလုံးဘဝတစ္ဆန်ဖြစ်ရတယ်ဆိုတဲ့ဇာတိမီးကငိမ့်တယ်လို့မဆိုနိုင်ဘူးဟုတ်လားဇာတိဆိုတာဖြစ်ပြီဆိုလို့ရှိရင်ဇရာဆိုတဲ့မီးမရဏဆိုတဲ့မိတောကဆိုတဲ့မိပရိဒေဝဆိုတဲ့မိဒီမိတွေဟာငိမ့်တယ်လို့ဆိုနိုင်မလားမဆိုနိုင်ဘူးဇာတိယာဇရာယမရဏေနတောကပရိဒေဝဒုက္ခဒေါမနတိဒေါမနတဥပယာတိဟိအဋိဌံတိဝရာမိနော်မျက်စိမှာမိ7မျိုးလောင်တယ်လို့ဆိုတယ်နော်ယာကဒေါသမောဟဒီ3မျိုးရှိတယ်နော်အေးပြီးတော့ပါတော့ဇာတိဇရာမရဏတောကပရိဒေဝဒုက္ခဒေါမနတဥပယာတသူတို့က7မျိုးတွဲလိုက်တော့မိ7မျိုးဟုတ်ရလားအေးဘုရင်တို့ပေတမောင်သူတော်ကောင်းတို့တေချာစဉ်းစားနော်အာယတနာ12ပါးတစ်ချိန်ကြတော့ပြောကြည့်ခြင်းနဲ့ပြောပြမှာပါဟုတ်လားမျက်စိနာနာလျာကိုယ်စိတ်အစဉ်အတန်အနံ့ရတာအတွေ့အထိဓမ္မယုံဒီအာယတနာ12ပါးမှာတစ်မျိုးတစ်မျိုးလည်းမီ7မျိုးလောင်ကျွမ်းနိုင်နေပေါ့ဟုတ်လားအေးအဲ့ဒါကိုဘုရင်တို့လေဒီဆိုဘုရားကြီးကဟောမီ7ပါးဟာအာယတနာ12ပါးမှာလောင်ကျွမ်းနေတဲ့အတွေ့အကြုံ130နှစ်ပါးကယ်သည်အကျယ်မီးပေါင်းပွားတုံရှောင်းသည်ထောင်းထောင်းတောက်လောင်မစဲသည်လို့ဆိုရည်ကသူရဲ့ခန္ဓာအာရဏတသစ္စာလင်္ကာကျမ်းမှာအဲ့လိုရေးထားဟုတ်လားစနစ်အာရဏမြောက်ပွားကမူ130နှစ်ပါးကယ်သာအကျယ်မီးပေါင်းပွားတုံရှောင်းသည်ထောင်းထောင်းတောက်လောင်မစဲသည်ဟုတ်ရလားဒါကြောင့်ပြည့်တဲ့ကောင်းသူတော်ကောင်းတို့ဒီနေရာမှာအိမ်ပြည့်6လုံးကိုဓမ္မ6ယောက်ကမိတင်ရှူတယ်ဆိုတာဒါကိုပြောတာဟုတ်လားအဲ့လိုသွားရင်းနဲ့ဟိုအလွန်ကြည်တဲ့ရည်ပြည်ညကြီးကိုတွေးပြီးဆိုတော့ဒီရည်ပြည်ညကြီးကိုကုခတ်ဖို့မလိုဘူးလားလို့လေအဲ့ဒီရည်ပြည်ညကြီးဆိုတာဘာပြောတာလဲဆိုတော့ဩဃ၄ပါးကိုပြောတာတဲ့ကာမောဃဘောဃဒိဋ္ဌောဃအဝိဇ္ဇောဃတေဟောကောက်ရင်တော့ကာမောဃနဲ့ဘောဃကလောဘပေါ့နော်ဒိဋ္ဌောဃကဒိဋ္ဌိပေါ့
ဘဝိသောကကမောဟပေါ့နလောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့ဆိုတာကဖြတ်တန်းဖို့တတော်မလွယ်တဲ့ကြီးပင်ကြီးဖြစ်တယ်ပေါ့ဟောဩဃဆိုတဲ့နာမည်ကသူကကြီးလှိုင်းကြီးလို့အဓိပ္ပာယ်ရတယ်ဖြတ်တန်းသွားလာတဲ့လူကိုလွှမ်းမိုးပြီးတော့နှိမ့်မြုပ်ပြီးတော့အောက်ကိုဆွဲချသွားနိုင်တဲ့အစွမ်းတတ္တိရှိတဲ့အလွန်ပြင်းထန်ကြောက်မုတ်ဖွယ်ရာကောင်းတဲ့ကြီးလှိုင်းကြီးတွေလို့အဓိပ္ပာယ်ရတယ်ဟုတ်လားအဲ့ဒီလိုပဲလောဘတို့ဒိဋ္ဌိတို့မောဟတို့ဆိုတာတတ္တဝါတွေကိုကျွမ်းမိုးနိုင်တယ်နှိမ့်မြုပ်နိုင်တယ်ဆိုးချသွားနိုင်တယ်အစွမ်းတတ္တိရှိတယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဒါကြောင့်သူ့ကိုပါလောရမှာတုန်းဆိုတော့လွန်မြောက်အောင်ကူခတ်ရတယ်အဲ့ဒီလိုကူခတ်တဲ့နေရာမှာဦးဇင်းတို့မဂ္ဂင်၈ပါးဆိုတဲ့ဖောင်ကလေးပေါ်မှာတက်ပြီးတော့နောက်ခြေနဲ့လက်နဲ့ဆိုတာကအာထုတဲ့ဝရိယဟုတ်လားအဲ့ဒါနဲ့ကူခတ်ပြီးတော့သွားကြရမယ်အဲ့ဒါဟူပကန်းရောက်ပြီဆိုလို့ရှိရင်ဟူပကန်းဆိုတာကနိဗ္ဗာန်ဆိုတဲ့အဓိပ္ပာယ်ပေါ့သောတော့ကဘီအန်နေတွေထူပြောတဲ့ဒီပကန်းဆိုတာကတော့တက္ကာယလို့မြတ်စွာဘုရားကနာမည်တက်တယ်နော်တက္ကာယဆိုတာကဘီအန်နေထူပြောတဲ့ထင်ရှားရှိတဲ့ယုံနိုင်လေးပေါ့နော်တရားအန်နေမကင်းတဲ့အနေထားလေးအန်နေမကင်းဘူးဆိုတာကတနေ့တေချာဘောပျက်စီးရမယ်ဆိုတဲ့အနေထားကိုလှမ်းကြည့်ရင်တော့လွယ်လွယ်နဲ့သိနိုင်ပါတယ်ဘယ်သူမှလွတ်ကင်းနိုင်စရာအကြောင်းမရှိဘူးအပျက်စီးကြီးပျက်စီးရလိမ့်မယ်အပျက်စီးကြီးမပျက်စီးသေးခင်မှာလည်းပဲအပျက်စီးလေးတွေအမြဲထာဝရပျက်စီးနေတာပဲမရှိဘူးလားရှိတာပေါ့ဘယ်မှာမှတည်တတ်နေတယ်ဆိုတာမရှိဘူးဟုတ်လားဒါကြောင့်ပြည့်တတ်ပေါင်းတော်တို့ဒီအနိစ္စချက်မမြဲတဲ့တဘာဝတရားဟာတရားနားလေအောင်ကြိုးစားအထုတ်တဲ့နေရာမှာအလွန်မှအခြေခံကြတဲ့အကြောင်းတရားလို့နားလည်ရပါဟုတ်လားမမြဲတာကိုသိလို့ရှိရင်ကြံတဲ့လေးနဲ့တဲ့အပိုင်းတွေကိုသိဖို့အတွက်အများကြီးအကျိုးကျေးဇူးရှိတယ်မမြဲတာကိုသိခြင်းသည်အခြေခံအကြံဆုံးလို့နားလည်ရမယ်ဟုတ်ရလားဒါကြောင့်ဦးဇင်းတို့ကိုသတိပဋ္ဌာန်တရားကိုအထုတ်တဲ့နေရာမှာသတိစိုက်နိုင်ရင်စိုက်နိုင်သလောက်စဉ်စဉ်ဆက်ဆက်သတိထားနိုင်ရင်ထားနိုင်သလောက်ဒီဖြစ်ပေါ်လာတဲ့တဘာဝတရားတွေဟာချုပ်ပြောက်သွားကြတာကြီးပဲဆိုတဲ့အတိကိုမသိနိုင်ဘူးလားသိနိုင်တယ်အဲ့ဒါအနိစ္စကိုသိတဲ့သဘောလို့အကြံဉာဏ်ပြောလို့မရဘူးလားရတယ်နော်ဒီလိုဒီနေရာမှာသိတဲ့နေရာမှာတော့တယောက်နဲ့တယောက်မတူနိုင်ဘူးပေါ့နောက်တချို့ကခက်စိတ်စိတ်အသေးစိတ်ကြည်ကြည်လင်လင်ပြက်ပြက်သားသားသိနိုင်မြင်နိုင်တယ်ပေါ့တချို့ကြတော့လည်းခက်ကြမ်းကြမ်းခက်ဝေးဝေးခက်ကြဲကြဲပဲသိနိုင်တယ်ပေါ့ဒါကတော့ကိုယ့်ရဲ့ကြိုးစားအထုတ်တဲ့ဝိရိယကိုယ့်ရဲ့တရားတရားကိုယ့်ရဲ့ဉာဏ်ပညာဒါတွေပေါ်မှာအဓိကမူတည်မယ်ပေါ့ဟုတ်လားသို့တော်ကိုကမလျှော့တော့ဇွလုံးလာနဲ့ကြိုးစားအထုတ်မယ်ဆိုလို့ရှိရင်ကြည်ကြည်လင်လင်ပြက်ပြက်သားသားသိနိုင်မြင်နိုင်တဲ့အဆင့်ကိုမရောက်ပြီဘူးလားရောက်လိမ့်မယ်မြတ်စွာဘုရားကလူတွေကျင့်သုံးလို့မရတဲ့ဒေသနာတော်ကိုဟောပါမလားဒါရိုးရိုးလေးပဲနော်ဒါကြောင့်တို့လက်နှမ်းမမီဘူးလို့မတွန်းနဲ့ဟုတ်လားပြင်းလို့တာမမီပဲရှိရမယ်လားဟုတ်လားပြင်းကိုအကြီးအသေးရမမီဘူးဆိုတာမရှိပါဘူးဘောင်းဆိုဒီလူတွေတူးဟိတ်တွေမှမဟုတ်ဘဲနဲ့တိဟိတ်တွေပဲဥစ္စာအီကိုဟုတ်တယ်မို့လားဒီတူးဟိတ်ဆိုလို့ရှိရင်ဒီရုပ်တည်နာနေဖြစ်ချင်းပြချင်းအကြောင်းတွေကိုပြောရင်တို့နားလည်နိုင်ပါမလားနားမလည်နိုင်ဘူးခုမှနားလည်နိုင်တဲ့အစွမ်းရှိတယ်ဆိုတဲ့ကိုကဒါတိဟိတ်လို့ဆုံးဖြတ်ရမယ်လို့လေဆိုဘုရားကြီးကပြောရတာမရှိဘူးလားရှိတယ်တော့ခန္ဓာရဲ့မမြဲတဲ့တဘာဝကိုသိပြီဆိုလို့ရှိရင်ဒါပါလေတိဟိတ်လို့ပြောလို့ရတယ်ပေါ့ဟုတ်လားဒါကြောင့်ပြည့်တတ်ပေါင်းတော်တော်တို့ကိုယ့်ရဲ့အာထုံမှုရော့လို့တာလည်းချွေရင်းလို့တာလည်းမသိနိုင်မမြင်နိုင်ရှိရလိမ့်မယ်ဟုတ်လားတကယ်လို့ကပြည်ပြည်ဝဝအာထုံမယ်ဆိုရင်မသိဘူးဆိုတာဖြစ်စရာအကြောင်းမရှိပါဘူးဟုတ်လားအေးအဲ့ဒါဦးဇင်းတို့အာတိဝိသုက္ကမတုတ်တန်ရဲ့အနှစ်ချုပ်ပေါ့အဲ့ဒီအာတိဝိသုက္ကမတုတ်တန်ကိုနာယူပြီးတော့စောစောကပြောခဲ့တဲ့သူမနာဘိက္ခုနီမဟာဝမ္မာလေးကဖြစ်လာတဲ့ဘိက္ခုနီမဟာမဖြစ်သွားတော့ယဟန္တာဖြစ်သွားတယ်အဲ့ဒီယဟန္တာဖြစ်သွားတော့မှသာလေသူ့ရဲ့ဒုက္ခတွေဟာငြိမ်သွားတယ်ဆိုတဲ့အတိတ်ပဲအဲ့ဒါကိုပဲဦးဇင်းတို့တရားဏိဒံတုံးကတစ္ဆာလေးပါးကိုဟုတ်မှန်သည့်အတိုင်းမတိသေးသမျှကလပ်ပလုံးဒုက္ခတွေရဲ့အဆုံးကိုမပြုတ်နိုင်ဘူးလို့မြတ်စွာဘုရားပြေးခဲ့တဲ့ဥပမာလေးနဲ့တရားဓမ္မတို့နှိုင်းရှင်ပြီးတော့စဉ်းစားကြဖို့မလိုဘူးလားလိုတယ်တစ္ဆာလေးပါးကိုတိမှဒုက္ခဟာဆုံးမယ်တစ္ဆာလေးပါးကိုမတိတဲ့မြတ်ဒုက္ခဟာမဆုံးဘူးဒါကြောင့်ဘာကုတို့ကောင်းမှုကိုပဲလုံလုံရုပ်ရွာအဆုံးဘလောက်ကလေးကိုပဲလှူတာပဲဖြစ်ဖြစ်ဟုတ်လားကုတို့ကောင်းမှုပြုနေတယ်မြတ်ထိုကုတို့ကောင်းမှုတို့ကြောင့်နော်တစ္ဆာလေးပါးကိုတိတယ်ဉာဏ်တူးဉာဏ်မြတ်ကိုရပါရစေဆိုတဲ့ဆန္ဒထားဖို့မလိုဘူးလားလိုပါတယ်အခုဦးဇင်းတို့အားရလောက်အချင်းယူပြီးတော့ကြိုးစားအထောက်ကြတဲ့ဒီသတိပဋ္ဌာန်ဘာဝနာအလုပ်ကိုအထောက်ချင်းကတော့တစ္ဆာလေးပါးကိုသိဖို့အတွက်တူကတော့ဒါတိုက်ကိုပဲကြိုးစားအထောက်နေတာမဆိုနိုင်ဘူးလားဗျာဆိုနိုင်တယ်နော်ရသော်ဗျာကလည်းပဲတစ္ဆာသတိပဋ္ဌာန်တရားကိုအထောက်လို့ရှိရင်ညာယတအဓိကမာယတစ္ဆာလေးပါးကိုထုတ်ထင်းပြီးတော့သိတဲ့
အရိယာမဉ္ဇဉ်ကိုရလိမ့်မယ်လို့အာဘခံထားဘူးလားအာဘခံထားတယ်။ဟောတုရိယတုတ်တံမှာလည်းပြောထားတာရှိပါတယ်။အာယုံတက်ပြီဆိုလို့ရှိရင်မကြခင်မှာနေထွက်ဖို့တေးကြတယ်တဲ့။ဟုတ်လား။အဲ့လိုပဲတမ္မာဒိဋ္ဌိခန္ဓာဟာမမြင်တဲ့တဘာဝရှိတယ်။အဲ့ဒါကိုမမြင်ဘူးလို့သိတယ်ဆိုရင်ဒါတမ္မာဒိဋ္ဌိလို့ခေါ်ရတယ်။အဲ့ဒီတမ္မာဒိဋ္ဌိဖြစ်ပြီဆိုလို့ရှိရင်သစ္စာလေးပါးကိုထုတ်ထွင်းပြီးတော့သိတဲ့အရိယာမဉ္ဇဉ်ကိုတေးကြပေါင်းရမယ်လို့မြတ်စွာဘုရားဟောတာ။အာယုံတက်ပြီးရင်နေတေချာပေါက်ထွက်မယ်။ရုပ်နာဖြစ်ခြင်းပြည့်ခြင်းကိုတိတဲ့မြင်တဲ့ဉာဏ်လို့ဆိုရမယ်။တမ္မာဒိဋ္ဌိဖြစ်တယ်ဆိုလို့ရှိရင်တစ္ဆာလေးပါးကိုတိတဲ့အရိယာမဉ္ဇဏ်ကိုရမယ်လို့မြတ်စွာဘုရားဟောထားတယ်။ဟုတ်လား။ဒီလိုဒေသနာတွေနဲ့လည်းမိမိတို့ရဲ့သရတရားကိုမြင့်တင်ပေးဖို့မလိုဘူးလား။လိုပါရဲ့။ဒါကြောင့်ပေးတော်ကသူတော်ဟောင်းတို့ဒီကနေ့နော်တစ္ဆာလေးပါးကိုတိမှဒုက္ခဆုံးမယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့သစ္စာလေးပါးကိုတည်ခြင်းရဲ့အကြောင်းတရားလို့ဆိုရမယ်သတိပဋ္ဌာန်ဘာဝနာလို့ကိုကြိုးစားအထုတ်တဲ့နေရာမှာအားဖြစ်စေဖို့ရည်ရွယ်ချက်နဲ့ဒါဥရှင်တို့ပြောလိုက်ပါတယ်နော်အေးသစ္စာလေးပါးကိုတိမှတားလျင်ဒုက္ခအလုံးလို့ရဲ့အခြေခံအကြောင်းတရားဖြစ်တဲ့ရည်တောင်းမြင့်နဲ့တူတဲ့လောဘဆိုတဲ့သမုဒယသစ္စာချုပ်ဆုံးမှသမုဒယသစ္စာချုပ်ဆုံးမှသမုဒယသစ္စာကြောင့်ဖြစ်မဲ့ဒုက္ခသစ္စာတွေလည်းချုပ်ဆုံးမင်းပေါ့ဒါကြောင့်ပေးတော်ကသူတော်ကောင်းတို့သည်ပြုလို့အထုတ်အပ်သောဒါနာတိလသမာဓိပညာကုသိုလ်ကောင်းမှုအရှိစရိုရဲ့အစွမ်းတတိယမဲ့ညာကုညာမျက်နှာပံကိုနှင်းမြန်ထုတ်ချောင်းမျက်မှောက်ပြုရစေကုန်သောဟုပတနာအောင်စုပြုကြကုန်ရာတည်း